အားလုံးပဲ congratulation ပါဒီ video အထိကြည့်နေတယ်ဆိုရင်တော့မိတ်ဆွေက PowerPoint presentation file တစ်ခုကောင်းကောင်းကြီးလုပ်တတ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီ tutorial မှာဒီ course မှာပေါ့နော်ဒီ course မှာကျွန်တော်ထိုးတွေအကုန်လုံးကိုပြောပြခဲ့လို့အကုန်လုံးကိုနားလည်ကြမယ်လို့မျှော်လင့်ပါတယ်။နားမလည်တော့အစနေတစ်ခေါက်ပြန်ကြည့်လိုက်ပေါ့နော်တစ်ခေါက်ပြန်ကြည့်ပြီးတော့လုပ်ပါကိုယ့်အနေကိုဒီ presentation PowerPoint file တစ်ခုကိုကောင်းကောင်းလေးလုပ်တတ်သွားကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်။အစတုန်းကကျွန်တော်ဒီ PowerPoint lesson ပေါ့နော် PowerPoint course ကို basic to advanced level အထိကျွန်တော်သင်မလို့ပါဒါပေမဲ့ဒီထိုးတွေတစ်ခုပြီးတစ်ခုပြောရင်းနဲ့ video file ကအများကြီးဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော် basic to intermediate course ဆိုပြီးတော့ကျွန်တော်ပြောင်းလိုက်ပါတယ် advanced level ကိုကျွန်တော် course တစ်ခုအနေနဲ့သင်ပေးတော့မှာဖြစ်ပါတယ်ဆိုတော့နောက် course တစ်ခုမှာကျွန်တော်ဒီ internet and email ဆိုပြီးတော့ကျွန်တော်ပေးမလို့ပါဒါပေမဲ့ကျွန်တော်စဉ်းစားလိုက်တယ် internet and email လုပ်ပေးတဲ့ချိန်မှာအခုခက်ကဒီ internet တွေလည်းဖုန်းကနေအသုံးပြုလာတယ် email တွေကလည်းကိုယ့်အကူလုပ်တတ်လာတယ်ပေါ့နော်အဲ့အတွက်ကြောင့်ပြောစရာနည်းနည်းပို့ပြီးတော့များသွားအောင်ခေါင်းစဉ်လေးတစ်ခုပေးထားပါတယ်essential knowledge for computer Windows user ပေါ့နော်အဲ့လိုကျွန်တော် course ကိုခေါင်းစဉ်ပေးထားပါတယ်ဒီ video lesson တွေ tutorial တွေလုပ်ပေးသွားမယ်ဒီ tutorial ပြီးသွားမှကျွန်တော်PowerPoint advanced level ပေါ့နော်အဲ့ဒါကိုကျွန်တော်ထပ်ပြီးတော့သင်ပြသွားမယ်အဲ့ဒီ PowerPoint advanced level မှာကျွန်တော် PowerPoint ကို professional ကြဘယ်လိုပြင်မလဲပေါ့နော်ပြီးတော့ animation လေးတွေဘယ်လိုထည့်မလဲပို့ပြီးတော့ professional ကြဖြစ်အောင်ဘယ်လိုပြင်ဆင်မလဲအဲ့ဒါတွေကိုထည့်ပြီးတော့သင်ပေးတော့မှာဖြစ်ပါတယ်ပြီးရင်ဒီ essential knowledge for computer user ဆိုတဲ့ course ကတော့မရှိမဖြစ်လိုအပ်တဲ့ဒီ computer အသုံးပြုသူတိုင်းမရှိမဖြစ်လိုအပ်တဲ့အရာလေးတွေပေါ့နော်အရင်များကောင်းများပါလိမ့်မယ်ဒီ video lesson မှာလည်းဒီ beginner နဲ့ဒီ advanced level ဒီ advanced mode intermediate level လောက်အထိကျွန်တော်ထည့်ပြီးတော့ video တွေလုပ်ပေးသွားမယ် tutorial တွေလုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့အားလုံး congratulation ပါလို့ပြောရင်လည်းအားလုံးပဲကျေးဇူးတင်တယ်